chociaż te spiemy też. Hungary နိုင်ငံအရှေ့ဘက်မှာတော့ဒုဗယာစာရိစုစည်းပြီးတော့နိုင်ငံတကာကျဉ်းတူပြိုင်ပွဲကျင်းပခဲ့ကြပါတယ်။အလောက်ကိုင်းတဲ့ရှာဖွေလူတွေကိုဆွဲဆောင်ဖို့နဲ့လူတွေရဲ့ကြောက်ရွံ့မှုတွေအထင်အမြင်တွေလျော့ပါစေဖို့ရည်ရွယ်ပြီးတော့ကျင်းပတာပါ။ပြိုင်ပွဲမှာပါဝင်သူတွေကတော့သူတို့ရဲ့အလုပ်ဟာလည်းအလုပ်တစ်ခုဖြစ်ပြီးကြောက်ရွံ့စရာမကောင်းဘူးလို့ပြောပါတယ်။တခြားကမ္ဘာနိုင်ငံတွေမှာလည်းအခုလိုကျဉ်းတူပြိုင်ပွဲကျင်းပကြပေမဲ့ဒီပွဲရဲ့ထူးခြားမှုကတော့ပါဝင်သူတွေအလုံးဟာကိုယ်တိုင်ပေါက်တူဂေါ်ပြားတွေနဲ့တူးကြရတာပါ။တင်ကြိုင်းမြေနေရာမှာအုတ်ကူတွေပြင့်နေလာပြီးမြေတူးဆက်တွေဝင်လို့မရတဲ့အတွက်ကြောင့်အခုလိုလူရဲ့လှုပ်အားနဲ့ကျဉ်တူးနေရတာပါ။ဥရောပအလဲပိုင်း၄နိုင်ငံဖြစ်တဲ့ပိုလန်၊ချက်ချီယာ၊ဆလိုဗေးကီးယားနဲ့ဟန်ဂေရီနိုင်ငံတွေမှာကွန်မြူနစ်အစိုးရတွေပြုတ်ကျပြီးကြတဲ့အခါလူဦးရေတိုးလာတာမရှိဘဲရပ်တန့်နေခဲ့တာပါရှင်။အာဂျင်တိုင်းနဲ့မှာကျောင်းသားတွေရဲ့အာယုံစူးစိုက်မှုကိုထိမ့်သိမ်းထားနိုင်ဖို့မက္ကဆီကိုနိုင်ငံယူနမ်တက်ကတို့ပမော့ခတူဟာစပိုက်ဒါမန်ပင်ကူလူသားလိုဝတ်ဆင်ပြီးတော့စာသင်နေပါဗျ။အသက်26နှစ်အရွယ်မွိုက်ဆီစ်ဖတ်စကက်ဟာမက္ကဆီကိုစီးတီးမြို့တော်နာမည်ကြီးတက်ကတို့သိပ္ပံဌာနကဖြစ်ပါတယ်။ဖတ်စကက်ဟာကတ်တွန်းစာအုပ်တွေကိုအရင်နှစ်သက်တယ်လို့ဝန်ခံထားပြီးတော့အခုလိုပင်ကူလူသားလိုဝတ်ဆင်ပြီးအလုပ်လုပ်ဖို့ကတ်တွန်းစာအုပ်ထဲကပဲအကြံဉာဏ်ရတာပါ။သူအခုလိုဝတ်ဆင်ပြီးစာသင်တဲ့အတွက်လဲစာသင်ခန်းကပိုပြီးပျော်စရာကောင်းတယ်လို့ထင်ပါတယ်။အဲ့ဒီဝတ်ဆုံကြောင့်ကျောင်းသားတွေရဲ့အမှတ်တွေတိုးတက်လာသလားဆိုတာကတော့မသိရသေးပါဘူးခင်ဗျာ။ဟောင်ကောင်ကျွန်းမှာပြီးခဲ့တဲ့ဂျွန်လ3ရက်နေ့ကစပြီးတော့အကြိမ်20မြောက်မိုက်ခရိုဝေ့ဗ်အနုပညာပြပွဲကို Be Water 2ရေလိုကျင့်ပါအပိုင်းနဲ့ကောင်းစင်နဲ့ဖွင့်လှစ်လိုက်ပါတယ်။ဒီနိုင်ငံတကာအမှုပညာပြပွဲဟာရုပ်ရှင်တွေအမှုပညာလက်ရာတွေအသိပညာပေးပွဲတွေကိုစုစည်းတင်ပြထားတာပါ။ဒီထဲကထူးခြားတာကတော့ဂျပန်ဆက်ရုပ်တီဝိုင်းဖြစ်ပြီးတော့ဆက်ပစ္စည်းတွေရဲ့စိတ်ခံစားမှုကိုသုံးပြီးတော့ဂီတယတပျော်ရွှင်မှုကိုခံစားနိုင်အောင်ဖန်တီးထားတာပါ။ဂီတတီးနေဘုံတီးနေတဲ့ဆက်ရုပ်တွေကိုကြည့်ရှုခံစားရမှာပါ။နောက်ထပ်လက်ရာတစ်ခုကတော့ချင်းနှောင်းနဲ့ချိတ်ဆွဲထားတဲ့အပင်တွေပဲဖြစ်ပါတယ်။ဒီပင်တွေကိုထိလိုက်တာနဲ့သဘာဝတော်ထဲလို့ရောက်သွားသလိုဂီတတန်တွေကြားရမှာဖြစ်ပါတယ်။လူခန္ဓာကိုယ်မှာရှိတဲ့ electrostatic swing in တွေကိုသုံးပြီးတော့အပင်တွေကိုအတန်ထွက်အောင်လှုပ်ထားတာပါ။ Radiant Escape လို့နာမည်ပေးထားတဲ့ပြခန်းမှာဆိုရင်ကမ္ဘာ့ radio တတိကြွမှုတွေဘလို့ထွက်နေတာလဲဆိုတာကို TV ဖန်သားပြင်ပေါ်မှာပြသထားပါတယ်။နောက်ပြီးတော့ Google ကနေလမ်းမတွေကိုကြည့်တဲ့မြင်ကွင်းကနေယူထားတဲ့လူပုံတွေကိုအပြင်မှာတကယ့်လူအတိုင်းဓာတ်ပုံတွေကိုထုတ်ထားပြီးတော့ Street Ghostsလမ်းဘေးတစ်စီများဆိုတဲ့ခေါင်းစဉ်နဲ့လည်းပြသထားပါတယ်။ဒီပြပွဲကတော့လူရရဲ့တကူကြီးလွတ်လပ်ခွင့်နဲ့မိုဘိုင်းခွင့်ကိစ္စတွေကိုသတိပြုမိစေဖို့ဖြစ်ပါတယ်။